ဒေတယမြို့ဗဟုမိသအသောဦးကြီးရဲ့ရှေ့မြေကွက်လာရာကြီးတရားမန္တအတွင်း၌ဒေတယမြို့နယ်လုံးဆရာမလွန်ဆန်းလို့သင်းတော်မှဒါသနာအကျိုးဆောင်ပုဂ္ဂိုလ်ကြီးများနှင့်ဒေတယမြို့သူမြို့သားမလွန်ဆန်းစွာသောအလှူရှင်များ ပေါင်းစုကြည့်မှုကျင့်ပအသည့်ဓမ္မသမေနောမြတ်၌ယရဏမြတ်သုံးပါးနှင့်ဩမစ္စဆရာနေမယိကံဆရာပရိယပတိပဆရာအရှင်မြတ်တို့ဤကျေးဇူးတော်ဂုဏအနန္တတကဥထိန်ထံလျက်ဟောကြားအသောပဋိသမ္မိတာမဂ္ဂပါဠိတော်ကြီးနှင့် မူလဗန္ဓသပါဠိတော်မှာကောသံဘိကသုတ်တံဓမ္မဒါသသုတ်တံနဲ့ပရိနိဗ္ဗာန်သုတ်တံ၎င်းနောက်ဝိသုဒ္ဓိမအဋ္ဌကထာနဲ့ဝိသုဒ္ဓိမမဟာဒီကဝေပင်းမူလဒီကအဋ္ဌသလိနိအဋ္ဌကထာလေသအဋ္ဌကထာနဲ့ဓမ္မပတ္တအဋ္ဌကထာစာသောကျမ်းဂန်များကိုအခြေခံမန္တန်ပြုအမဟာကံကိုတည်ထားလျက် မြန်မာနိုင်ငံယဟန်ပညာရှိလူပညာရှိတို့၏ဝိပဿနာဉာဏ်စဉ်နှင့်သက်ဆိုင်သောစာတွေ့လက်တွေ့သင်ခန်းစာများပိဋကတော်မူကျမ်းဂါမျိုးစုံတို့မှဉာဏ်စဉ်နှင့်သက်ဆိုင်သောအကြောင်းအရာများအားကိုယ်တိုင်စူးစမ်းလေ့လာချက်တို့ကိုကောက်နှုတ်စုစည်းကစီစဉ်ဟောကြားအပ်သောဝိပဿနာ ဉာဏ်စဉ်အဆင့်အဆင့်ရင်းကျက်ဖို့ပင်စမပိုင်းတရားဉာဏ်စဉ်တရားတော်ကြီးဟာငါညဒေဂွေဆဲဂွေစာဟောလည်းပဲကိုယ်လို့မဖြစ်တဲ့တရားတော်ကြီးပါအလွန်ကျယ်ဝန်းတဲ့တရားတော်ကြီးငါပိုင်ငါညဒေဂွေဆဲဂွေနဲ့ဆိုတော့စိတ်စိတ်ဆက်ဆက်အနုစိတ်ချေမှုန်းကွယ်မရှိပါဘူးအကြံမြင့်ရေးစားမှုရုံမရှိပါလိမ့်မယ် ဒီကနေ့ညာစဉ်တရားတော်ကြီးရဲ့နောက်ဆုံးအဘိဓမ္မာဖြစ်တဲ့ပင်စမပိုင်းတရားဒီတရားတော်ကြီးထဲမှာအခန်းပေါင်း13နဲ့တခန်းပါဝင်ပြီးတော့လာပါလိမ့်မယ်အခန်း1မှာညာစဉ်နံပါတ်13နဲ့2အနုလောမညာရဲ့သဘောလက္ခဏာများအဲ့ဒီအနုလောမညာရဲ့ကျေးဇူးကြောင့်ဒုတိယနတ်ပြည်ကိုရောက်သွားတဲ့ လူသားသမအရာရှိသခေါကြီးတမ္မထာတိကရဲ့အကြောင်းအရိနာအခန်းနှစ်မှာတော့မဉ္ဇဏနဲ့အနိကဆုံးဉာဏ်စဉ်ကြီးသုံးခုရဲ့ဂုံဒူးဆောင်နာမည်ကြီးသုံးခုဟောဒါနာဂာမိနိသည်ဘာကိုအာယုံပြုမှလဲဘယ်ကလွံ့မြောက်မှလဲသင်္ခါရဝတ္ထုကိုလာလက္ခဏာသုံးပါးကိုလာဆိုတဲ့ရှင်းတမ်းမြတ် အရိနာအခန်း3မှာတော့ဉာဏ်စဉ်နံပါတ်13နဲ့3ဂုဏတပုညာဤသဘောလက္ခဏာများနဲ့နိဗ္ဗာန်မြင်မှာကိုလေ့လာခြင်းများအရိနာအခန်း4မှာတော့ဉာဏ်စဉ်နံပါတ်14နဲ့4သောတာပတ္တိမဉ္ဇဉ်ပေါ်ကာဏိအခြေအနေများနဲ့ပေါ်ပြီးနောက်အခြေအနေများဖြစ်ပျက်ဆုံးရဲ့မဲ့ဆိုတာတည့်ရဲ့စကားလားဆိုတဲ့သကလုံးများရဲ့ရှင်းတမ်းများ ဝိပဿနာအနုပိုင်းဉာဏ်စဉ်များကိုသိပ္ပံကရိယာကြီးများကတိုင်းတာစစ်စစ်တွေ့ရှိကြမြာသူနဲ့ဆက်ဆက်ပြီးတော့ရှေပြေးနမိတ်မပေါ်တဲ့ညာလို့ယဟန္တာအရှင်မြတ်ကြီးနဲ့ရှေပြေးနမိတ်စုံကြီးစွာဖြင့်ကြွပြုတ်ပြလွတ်မဲ့ဖို့ကူးတဲ့ထွန်းထောင်းနွားလို့ယဟန္တာကြီးအဲ့ဒါနဲ့ဆက်ဆက်ပြီးတော့ညာနာဒသနာဝိသုဒ္ဓိကြီးဖြစ်ထွန်းလာပုံများနဲ့ အဲ့ဒီအခန်းလေးကိုရုပ်လုံးဖော်ပါလိမ့်မယ်။အဲ့ဒီနောက်အခန်း5မှာတော့ဉာဏ်စဉ်နံပါတ်15သောတာပတ္တိဖောညာကြီးပေါ်ထွန်းခြင်း။အဲ့ဒီသောတာပတ္တိဖောညာ
Nibong the Tongo. Do you bop, young as I just are named it, then Chambargo Donda Bangi a jaw. I didn't know I can't tell my own young and about the Senate chop. This way Kananya. Now young, ya, senior net, Nyaya the Bola Kanamia. Senior Bob Mabusakana, Conabana. Our young, young, soon be the Anayu, Aya, Gina, Naja, the Aria, the Choya, a jaw. I didn't know I can't call. I didn't come from along Yuji Bade. Nyanzi the Senate, Chow Bango, Chongong Lila Jan. I didn't come along Yuji Lu, a Baimon, Chow Bangla, also Bang, Chow Sula. Quite a bit of Hobbali Man. Also, dear mother Nyanzi and Nubata Nai sent to Ebo. Also, dear mother Nyanzi and we thought the appeal he you bow. I didn't know also, though mother Nyanzi and Brainya to Ebo. Nyanzi the Senate, Chaubama, Nyanzi about Lizzy, the Quetto Chemia. A Nazo Nyanzi, Dongwe, a young Eddie Akan, car, also Dongma Bowen Labali Mare. I didn't know also, live mother Nyanzi sent to the Ayo Namibiana, the D. Lipongo Lila Chemia. I didn't know also, now, my dog Amoya or Gibbio Nyanzi or come on to a tow me. Ari Akanka, Nazon, also Chow Mada. We Badana Nyanya sent to you my language at Yau. Ari Akanka, my bow and beat up La Bale. Ari now Akan Shim Mada. The Ragao no body by Lamales or thought up by Sitamia. Ari thought up by Sitamia, Lady Nakama. Dona Badi Menya, Bogani, Bogomia, and Mia, you see, look. Do you want to let a jet hobbly man? Ari Akansi, daughter by sit down there, mother. A buying mount lay by in a quarter be the hobby man. A buying digger. A bear long man go down the name the la. A buying name, a bear majada, whiskey is a sheep name the la. A buying though my daughter by a mule slam yan. Now, so did I buy leave my daughter by a sip. Inga Liba and daughter by Pia, a jaw inga Liba, so be the Akanshi, a song that Bali man. I didn't know I can't go, my young dog. The Gadaga and Naga and Yimia go Lila, Jim. And Naga and say at the Jina, Manomaya, Bramia Jina Low. I know Solo and Naga and Yi, Ayo Jobia, Wurna Zodi, a jaw. I did a con go my yolo for Bali man. I did not a con does it. A con does it, my daughter. Yahana sit none. Melibaga a sense in better gilida zojimia. A yen and no ano yobido aria go tie to get mess for him. She told la met the mass one year a jar. Adaga a con does it. Now so did a con set him, my daughter. Palata Maba wins up on a big by a shoot up. Adam, I bind both my bow and beat on Labali Man. I bind him, my love is Zandushi. Bitch, I doubt Sropayaji, a boy, never drink Kajama Zodimia. I bind him, my dog. Aria who wins a yard, I'm with the Madi Sawyee. Now, some said that I bind both my dog. Niyota, the Maba. Gee, and that person named it, Amanda get this home, Gee. Then he up in three of your peers, Sanya, a jowner, a constant day, a chunk of Bali man. A can't get a tad at Chadiga, and long Jawan, Nessay, a jowner, you saw up. Be jow your poggy, Nanya, the Hodong, a quehobu bade. Dima come out the Senate, the Congo, Denya, Denna, be your home, Soda. A lazy and nosy chief monger, Maya Bennett. A jammy and yellow boy, Shibali man. Guy, a yazo, a candy. Adi, a candy, my yazin, about the Senate. A new loma, yan ye, a young of Mabioga, ma. Manega, yakade, yazin, about the Senate. Then Karu Baka, yan ye, a mezo, a saint, and go, Pian, be your judge about. Ewa mewa ee tu da leya. Dekha rupa kha nyana, dekha rupa kha nyanyi di. Dhani bada neba na.
Menyan po nyan bina wensan naina nibana daji go. Tanda do binya patadi tanda do. Mimi ya aswan abhin patadi tazi patadi agayi shuza naidi pibanyan. Namba tingkara bawadam. Along song da yon nan namba tingkara re ajin danyi go. With this little while, so low you wait. Neighbor, not me, one neighbor, I don't like that, Liam. But come that deep, you win little eat. No, say, but that the egg, you moans, and I give you by yam. Bona, bona, Jane, Pam Yazwa. Then Kara Ramana, me, what? Then Kara, I don't like that, Liam. Hold the one, mother, if you power the deep, you bought that, Babby, or eat. Indeed, the thing, Agarada, Gadassa, my team, Yadi. Oh, Dankaswa Madwe, May Sora Mugaba Vedadi. Dragano Nyanzin Nampa, the Senate, then Karu Pekanya, then Karago Obeka, you names on Sida Nyan Duji. Any young or young blasted the dog out of Bana Uma, Bimala, so that she don't have been let at my. Any been let at my, she don't have. Ah, a cook killer. They ascend them in the Gria Gidiga, Madonna de Boer. I don't been let at my, yes, he let it a come you. Been let comes than a June and Nila will at the yard. Ah, let me, you got it. Bayuga Valle, I don't know, Ben let them, I look one day and oh, the doyer, lay the moji. I call him my John and Nibla, teaching up. You thought that they go up yen, gong, and look like be. I don't think I'm born good, don't be up yon. Dragano, me, lay, lay, we, lay, And I do a mean left yellow to a mean on the lunch like dog. Oh, ho away, ma. Saying so, you might need it. When let that guy, John, that John do it be. Eddie, John, let me your mecca. Eddie, the mogul, Pian Bido, Macado, Bennett, Dung Bido, Udi Bido, Johnsy, Piami. The more Bianca de la Macado. Drag out no danga lomia. Eddie, hear me, nigga, chill, I love me, ho, we, ma. Saying so, you might need a bell, can't stop. You only go, mommy, and Lucy, and being a bag of Bianca, Melasora, Nemo, Bianca, like me, bag of Bianca, madam. Dragon, a cool, and Eddie, Lube, Nyanzi, number, the set, dear. Then got a Ubeka, then got a Ubeka, you did, Nyanyi. Eddie, Nyan, ya, Dragon, no. Santa Neo Nyayo Mani Mana Maya Tala Gwene Nala Allah Soi Yaukhe Siyata Masakao Nathau Adija Atho Tala Gwene Nala Duragao Nuk Dodo Adde Dodo Zaka Pyoli Me Adde Gato Sene Ma Adde Ngase Cha Ngase Choyen Nuk Nali Thay Duare Ponyiru Adwe Choya Ayra Duragao Nuk Tala Gwene Nala I am a good day, I say, I shall know you know, Nippon, Balog, Bejaja, Dina Yapo Kede, Nyanzen Nampa, the Sede, Ben Yane, Alam Yon, Ben Yane, Dragano, Nyanzen Nampa, Sede, Gotalago, Nalan, Yalu, Chide, any Nyanila Yon, Nipango, Sati, B. Gila Lomia, Nipango, Mila, and Nipanzi go down below one dollar man. No, the arm of being no Konanga, Kanji, him, ma'am. When we go, Piabido, Cadello. Eddie Nyanzen Namba said they got Nebido, Pian Bido, now so lally, ma'am. Eddie said them, and now Pian landed at Yogi, Amyaji, Drogano. Eddie, the Adinia Limado, Abai, Yogi, Osu, Dosu, Lot, Potatali, ma'am. Namba de Gadragano, Piancia de Yogi Nyanzen Namba Sadilla Yalaga, Yodragano, Mayan Mayan, eh, Bello Bali Malet, Nyanzen Don't Kit Vade. Aosia Mananga said it. Nyanzen said they go, Manayan, Bellole, Yotu Labi, Nyanzen Don't Kit Vade.
အဲ့ဒါပြန်ကျသွားတာသူတော်ကောင်းတို့ရှိကိုတိုးဖို့အားမရှိဘူးအဲ့တော့ပထမအုပ်စုကပြန်ကျတဲ့အုပ်စုဒုတိယအုပ်စုကညာတန့်နေတဲ့ပုဂ္ဂိုလ်တွေညာစဉ်နံပါတ်7ရောက်တော့ညာကရှိမတိုးဘဲနဲ့ဘလို့ပဲမှတ်နေမှတ်နေ7ပဲပေါ်နေတယ်အောက်တော့ပြန်မကြည့်ဘူးညာစဉ်7ပဲသူကဒလိန်လို့လဲပတ်နေတဲ့အဲ့နားမှာပဲအဲ့ဒါညာတန့်တော်အဲ့လိုညာတန့်သူကဘယ်လိုပုဂ္ဂိုလ်တွေဖြစ်တတ်ပါလားဆိုတော့ဖယားစုပန်ကြီးတယ်ဟောဘတော်ကဖယားစုပန်ခဲ့လို့ရှိဒီဖယားစုကလည်းအတော်လေးရင့်ကျက်နေပြီဆိုရင်တရားဓမ္မဘလောက်ပဲမှတ်ပါစေအဲ့ဒီညာစဉ်7ကြက်ရင်ရတ်ထားများတယ်ဒီဖယားစုပန်ကြီးများနံပါတ်2ကအက္ခတာဝကမဟာတာဝကစုပန်တဲ့ပုဂ္ဂိုလ်ကြီးတယ်ပန်စတော့ကိစ္စမရှိသေးပါဘူးအေးပန်ထားတဲ့စုကအတော်လေးရင့်ကျက်နေပြီဆိုရင်တော့ညာစဉ်နံပါတ်7ကြရဲ့ညာရက်သွားလိုက်မယ်နံပါတ်3ကအဲ့ဒီတန့်တဲ့အုပ်စုထဲမှာသီလပျက်စီးတဲ့ပုဂ္ဂိုလ်တွေလာပြီသူတော်ကောင်းတို့အဲ့ဒီညာစဉ်7ကနိဗ္ဗာန်စီပို့မဲ့တွန်းမဲ့ညာဆိုတော့သီလပျက်တဲ့ပုဂ္ဂိုလ်နဲ့နိဗ္ဗာန်နဲ့မထိုက်တမ်းမှာဒါကြောင့်အရင်မဲ့သီလပြတ်တာပေါ့ဗျ။အဲ့ဒါညာတန့်သူဘာပါလဲ။ gain တတ္တယအမျိုးစကညာအပြည့်သူညာအပြည့်တဲ့ပုဂ္ဂိုလ်ကအဲ့ဒီညာစဉ်နံပါတ်7ရဲ့အထွတ်အထိပ်ရောက်လိုက်တော့သွားလိုက်မယ်နိဗ္ဗာန်။ဘယ်ပြေးပြီလဲ။နိဗ္ဗာန်စီပြေးတော့မယ်သူတော်ကောင်းတို့။နိဗ္ဗာန်စီပြေးလိုက်တော့အဲ့ဒီမဲ့ဉာဏ်စဉ်နံပါတ်7လို့ဒီလိုတခါခေါ်ပြန်ပြီပေါ့အနုလောမအညာဘာညာနဲ့အဲ့ဒီအနုလောမညာကနာမည်တာမှဲ့တာပါအမှဉာဏ်စဉ်နံပါတ်7ရဲ့လောရိပ်ထဲမှာရှိပါတယ်သူတော်ကောင်းတို့ဘာကြောင့်လဲဆိုတော့ဉာဏ်စဉ်နံပါတ်7အနုလောမအညာဆိုဒီကတမန်တကတကုတကမှတ်နေစရာမလိုညာစဉ်နံပါတ်7သင်္ခါရုပ္ပကညာအာကောင်းရင်ကောင်းသလောက်သူ့ကိုဖြစ်လို့ရတယ်သင်္ခါရုပ္ပကညာစဉ်7ကတော့နာဘာလို့ကတော့မလဲအနုလောမညာဆိုတာသိမြန်တယ်သူတော်ကောင်းတို့ဘယ်လောက်ထီအောင်မြန်လဲဆိုရင်တဆက်ကကဂရေတသိန်းပုံလိုက်တဆက်ကဂရေတသိန်းပုံလိုက်ရ3ပုံစာပဲရှိမယ်ဒီကနေ့ကဘာမှာရှိတဲ့နာယီတွေဟာတဆက်ကကအကျဉ်တသိန်းဂရေသိန်းပုံလို့ရတဲ့နာယီမရှိသေးဘူးသူတော်ကောင်းတော့အိုလံပစ်အားသာဘွဲတွေမှာဟောက်လာအပြေးဘွဲတွေဘာတွေမှာပန်းတိုင်ဝင်တဲ့အခါမှာတဆက်ကရဲ့7ပုံတစ်ပုံကိုတွက်ပေးနိုင်ပြီကွန်ပျူတာတွေကအဲတော့ပန်းဝင်တော့တပြိုင်နဲ့ဝင်နေအောင်မရဘေးကကြည့်ရင်တော့တပြိုင်နဲ့ပန်းဝင်နေထင်ရတယ်သောသောမဟုတ်နာကြီးကပြတဲ့သူက10နာကြီး4မိနစ်နဲ့3စက္ကန့်နဲ့ဒသမ1စက္ကန့်ဒီလောက်ထိအောင်စိတ်သွားပြီစက်တွေကအာသူကတော့10နာကြီး4မိနစ်နဲ့ဒသမ1စက္ကန့်အဲ့လောက်ထိအောင်တစ်စက္ကန့်ရဲ့အပုံ7ပုံရဲ့တပုံထိအောင်တွေ့ပိနိုင်ပြီသောသောတော်ကောင်းတို့ကွန်ပျူတာသိပ္ပံပညာရှင်များကတစ်စက္ကန့်ဂရေတသိန်းပုံလို့မရသေးဘူးဘုဒ္ဓရဲ့ဉာဏ်တော်မြင်ွယ်မှာအဲ့ဒီအနုလောမိကဉာဏ်ကြီးကတစ္ဆကမဂရေဒသိန်းပုံလိုက်လို့ရှိရင်3ပုံစာပဲရှိမယ်ဒါဉာဏ်နှုတ်မှဉာဏ်ထက်သူများက2ပုံစာလောက်ပဲရှိမယ်အဲ့ဒါအနုလောမဉာဏ်ဘာဉာဏ်မလဲသရကောင်တို့ဖယားဉာဏ်တော်မှုတာဒါထုတ်ပြောနိုင်တာရှုမှတ်တဲ့ယောဂီကအဲ့လောက်ထိအောင်မသိနိုင်တော့ဘူးယောဂီဘာပဲသိဉာဏ်စဉ်7ပဲသူသိမယ်ဘာပဲသိမလဲအာဉာဏ်စဉ်7မင်းညာကဟောပိသဂုံကြီးဘယ်နှခုလဲ6ခုဘယ်နှခုလဲအဲ့ဒီ6ခုကတော့ယောဂီကသေချာသိလို့ရဉာဏ်စဉ်နံပါတ်7ကအလွန်မြန်လွန်အားကြီးတော့ယောဂီမသိနိုင်အဲ့ဒါတော်ကောင်းတို့မဲ့နဲ့ကတ်နေပြီဘာနဲ့ကတ်နေပြီလဲမင်းနဲ့အလွန်ကသမာဓိသိမြင်မှနေပြီသို့တော်လောကီနယ်မှာရှိသေးတယ်ဘယ်နယ်မှာရှိသရကောင်တို့အဲ့ဒီအနုလောမဉာဏ်ဆိုတာခုနကဉာဏ်စဉ်နံပါတ်7ရဲ့
အမြင့်ဆုံးအဆင့်ပါအဲ့ဒီအမြင့်ဆုံးအဆင့်ကိုရောက်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီအဆင့်ကိုရောက်သွားတဲ့ပုဂ္ဂိုလ်များဝိညာဉ်ချုပ်လိုက်ရဲ့သူတိတာနတ်ပြီဘယ်နတ်ပြီတဲ့သရကောင်ကြည့်လိုက်ပါလားဖယားလက်ထက်ကဓမ္မထာတိကခိုးသူကြီးအဲ့ဒါနဲ့တရားဓမ္မတရားနာပြီးတော့မှတ်လိုက်တာအဲ့ဒီညာစဉ်နံပါတ်7ထိရောက်တယ်အမှန်ကတော့17ပါညာစဉ်17သီလပြတ်တော့ညာစဉ်17ရောက်သို့တော့အမြင်မှသောအဆင့်ကိုတက်လို့သူ့ကိုနံပါတ်7ထဲတွန်းလိုက်ရတယ်အနုလောမညာအဲ့ဒီညာလဲရပြီရောဝိညာဉ်ချုပ်သွားတယ်သက်တမ်းကုန်ပြီအဲ့ဒါနဲ့ဘယောက်လဲသုတိတာနတ်ပြီဘယ်နတ်ပြီရဒါကတကွက်ဒီမှာဖော်တယ်ကိုင်းထမဲ့ညာဘောကနီးလိုက်တော့မဲ့ညာတကားဝမှာအာကောင်းဆုံးသောအဲ့ဒီမှတ်စိတ်ကိုနံမရီရှောက်မှတ်ရအောင်တရကောင်းတို့သင်္ကာရုပ္ပကညာညာစဉ်နံပါတ်7အဲ့ဒါရဲ့အမြင့်ဆုံးပိုင်းကိုအပိုင်း၃ပိုင်းပိုင်းလိုက်မယ်12ကအနုလောမညာ73ကဘုဒ္ဓရပုညာအမှန်ကတော့7ရဲ့အစွန်ဖြားရယ်7ရဲ့အမြင့်ဆုံးအဆင့်တွေကိုနံပါတ်ထပ်ခွတ်တတ်တာအဲ့တော့7 12 73ညာစဉ်3ခုဘာနှစ်ခုပါလဲအဲ့ဒီညာစဉ်3ခုကိုမြတ်စွာဘုရားဂုံတူးဆောင်နံပါတ်ကြီး3ခုပေးပြီမဲ့ညာစီကိုတောင်းပြီးတော့ပြေးမဲ့ညာမို့တော့ဘုရားနံပါတ်ကောင်း3ခုစပေးပြီမေဝေပိတ္တလေးပါခြေသားခြေသမီးအပေါင်းတို့ယံထခြင်းသောသောအချင်းရာဖြင့်စိတ်တံအဲ့ဒီသင်္ခါရုပ္ပခာညာရဲ့အနုလောမညာနဲ့ကောတရပုညာဆိုတဲ့ညာ၃ပါးသည်သင်္ခါရမုတ်စိတ်တဝသင်္ခါရမှအစွန်းလွတ်၍ဝဝတ္တနိဗ္ဗာန်ဝုတ်ကင်းတဲ့နိဗ္ဗာန်သို့ပက္ခန္တတိပြေးဝင်လေတော့ဤဒထပဝတ္တနာတော့အဲ့လိုပြေးဝင်သောအဖြစ်သင်္ခါရုပ္ပခာလူလောမင်းစသင်္ခါရုပ္ပခာညာနဲ့လောမညာကြီးကိုဝေဝတ္တ ानु ပတနာတိဝေဝတ္တ ानु ပတနာညာဟုယဝုတ်တံဆိုအပ်ပါပေ၏ဣတိယိသောဘဂဝါဘုံတော်6ပါးတကံဖယားရှင်သည်အာဟောစကရုဏာရှင်သွန်ပညာအဖြင့်ဟောကြတော်မူခဲ့ပါပေသတည်းဘရကောင်တော့ပထမနာမည်ကောင်းသုံးကိုဝိဝတ္တအနုပတနာမှတ်ထားလိုက်ဘရကောင်တော့ဘုန်းကြီးတွေတို့ဟောတာကလူတွေကိုအကျမ်းမြတ်နားလည်ဖို့မျှတာဟောနိုင်ပါတယ်အဲ့တော့ပိဋကကျမ်းတွေဆက်ဖတ်ဖို့လိုပါတယ်အဲ့လိုဆက်လေ့လာတဲ့အခါဘုန်းကြီးတွေဟောတဲ့သကလုံးတွေမှတ်ထားအဲ့ဒါတွေရှင်းနေဟိုမှာဖတ်တဲ့အခါသဘောပေါက်လိမ့်မယ်မှတ်လိုက်သကလုံးတစ်လုံးဝိဝတ္တအနုပတနာဝါလုံးညတင်ဝိဝါယဝဟိုဘက်ကတတလင်းတိတ်နှလုံးဆင့်လိုက်ဝိဝတ္တရေချတဲ့ဝိဝတ္တဝိဝတ္တနုပတနာညာလို့အဲ့ဒီညာစဉ်နံပါတ်7 72 73ကိုဖယားရှင်နာမည်မဲ့ပြီမြန်မာလိုပြောရင်တော့ဝှက်ဖြတ်တော့မဲ့ညာဝှစီရဲကိုဖြတ်ပစ်တော့မဲ့ညာလို့လို့ဆိုလိုပါတယ်ဒရကောင်တော့ဗုဒ္ဓသာသနာမှာတလကွက်နှစ်လလောက်အချိန်ပေးပြီးတော့ဇောင်းချလိုက်ယုံနဲ့ဝတ်စင်းရဲ့ဖြတ်နိုင်တဲ့ညာရောက်နိုင်ပါတယ်သူတော်ကောင်တို့အဲဒါဟောလာဩပါဏိအဟောလာအဂါလိကောအိပတိကောလက်တွေလုတ်ကြည့်လို့ဖြစ်နေတယ်လို့ဘုရားပြောတယ်အဲဒါနံပါတ်1နာမည်မှတ်ခဲ့နောက်နံပါတ်2နာမည်ဘုရားထမှတ်ပြမည်အဲဒီသင်္ခါရုပ္ပခာညာရဲ့အမြင့်ဆုံးအဆင့်ကိုမှဲ့တာနော်သာဟိသိခာဥဒ္ဓမဘာဝံပတ္တတာသိခာပတ္တာအာဟုသောငါရှင်တို့သာထောညာစဉ်သုံးပါသည်ဥဒ္ဓမဘာဝံမြင့်မြတ်သည့်ရဲ့အဖြစ်ကြောင့်ဗန္တတာရောက်ရှိဇေတပိတော်သင်္ခါအထွတ်တေသို့ပတ္တတာရောက်တပါပေ၏ဓသမအဲ့ဒါကြောင့်သိခာပတ္တာသိခာပတ္တဟုခေါ်ရပါပေ၏ဣတိသောသင်္ခကရာတကထာဆရာမာထေမြတ်သည်ဩတံကောင်းစွာမဲ့သွေမိန်ဆိုတော်မူခဲ့ပါပေသတည်တရကောင်းတို့နံပါတ်နဲ့ဂုံလူဆောင်နံမကြီးသိခာပတ္တာသ
ဒီနေ့ဒီနေ့ကျွန်တော်တို့ဘာလဲဆိုရင်ဗုဒ္ဓဘာသာလုံးညစ်တဲ့သိခါကိုရေးချခါသိခါဟောပကပစောင့်နဲ့တာဝန်ဘုတ်နှလုံးစင်သိခါပတ္တမြန်မာလူပြောရင်တော့အထွတ်အထိပ်ညာဝိပဿနာညာလောကမှာတော့အမြင့်ဆုံးညာကြီးပဲဆိုတော့ကောင်းတို့အဲ့ဒါနံပါတ်နဲ့နံပါတ် နံပါတ်၃နာမည်ကတော့ကောင်းတို့ဗာလဲဆိုရင်ဝုဋ္ဌာနဂါမိနိအဲ့ဒီနာမည်ပို့အရေးကြီးတယ်ဝုဋ္ဌာနဂါမိနိဝုဋ္ဌာနဝါတချောင်းငယ်ဟုဟောကထဝံပဲရေးချထားနံငယ်ရဲ့နဝုဋ္ဌာနဂါမိနိကံငယ်ရေးချဝုဋ္ဌာနဂါမိနိဆိုတဲ့နာမည်ကိုစမဲ့တရကောင်တို့ဝုဋ္ဌာနလို့ပါကြခေါ်လဲဆိုရင်ဝုဋ္ဌာနကမဲ့ညာ ဂါမိနိကရောက်စေတတ်တယ်မဲ့ညာတဲ့ကိုရောက်အောင်တွန်းပို့တဲ့ညာညာတဲ့ဘယ်နှပါးလဲ၃ပါး၃ပါးလို့ဆိုလဲအမှန်ကဘယ်လောက်လဲ၁ပါးတပါးနာပဘယ်လောက်လဲ၁၁အလုံးပြောကြည့်ဘယ်လောက်တယ်တရကောင်းတော့အဲ့ဒီမှာ၁၁နဲ့၁၂ဆက်နှစ်ဆက်သုံးလိုင်းကလေးပေါ့ဗိဓိကကျမ်းနေရဲ့ရေးသားဘုံကွက်လက်ချက် ဝိသုဒ္ဓိမအတ္တကထာကျမ်းကဗာပြောလဲဆိုတော့ညာသင်နံပါတ်၁၁ဆနစ်၁၃ကိုအတူတူရောပြီးတော့ဥဋ္ဌာဏဂါမိနီလို့ဆိုတယ်မဲ့ညာပို့တဲ့ညာလို့၃ခုတန်းပြီးတော့ပြထားတယ်ပေါ့ဝိသုဒ္ဓိမညာသင်နံပါတ်၁၁သံဃာရုပ္ပကညာရဲ့ညာသင်နံပါတ်၁၂အနုလောမညာ၁၃ကဂေါတရဘုညာ အဲ့ဒီ၁၁ဆနစ်၁၃ကိုတပြိုင်နဲ့ပေါင်းပြီးတော့ပြတ်တယ်ဒါဝိသုဒ္ဓိမအတ္တကထာနောက်သင်းညို့တော်ကြီးလိုက်ကလေးတွေကျက်နေတဲ့သင်းညို့ကြံအခုအသက်ဆန်းနဲ့ဆန်းကားနဲ့ကိုယ်ကလေးတွေကျက်တဲ့ကြံပေါ့တရကောင်တော့အဲ့ဒီသင်းညို့ကြံကဗာပြောလဲဆိုတော့သင်္ခါရုပ္ပခညာနဲ့အလုံးလောမညာညာသနာပတ်၁၁နဲ့ဆန်းတွေကိုတတွဲပြတယ် 73ကိုတဏှာမှာသွားပြီးတော့ခွဲပြထားပြန်တယ်တရကောင်းတို့အဲဒီရောက်တော့ပိဋကကျမ်းကဖတ်တဲ့ပုဂ္ဂိုလ်တွေအရှင်ဖြာတို့ကျမ်းတွေကဓကြမ်းနဲ့ဓကြမ်းနဲ့အစုံမိတ်မညီဘူးဖျားဇကားကဘလောင်းပလဲနိုင်တယ်လို့အယံကရကြတယ်တရကောင်းသင်းညိုကျမ်းကအောက်သက်ကြီးကြီးရည်ကျင်တဲ့ကျမ်းဆိုတော့သူကလိုင်းကိုအတိအကျဖော်ပေးထားတယ် တော်ကောင်းတို့သင်္ခါရုပ္ပကညာ၁၁နဲ့၁၂ကတော်ကောင်းတို့ပါလဲဆိုတော့သတိတနုပဒနာမြင်ပုံရင်းဆင်းလို့တွဲတယ်တော်ကောင်းညာစဉ်၁၁ကအနေအဆကိုမြင်လို့ရှိရင်ညာစဉ် ဟောဘက်ကညာစဉ်ဟောက်လာတဲ့တော်ကောင်းတို့၁၃ရောက်တော့ဂေါတရပုညာကဘယ်အနေအဆဒုက္ခအနတ္တကိုမှမကြည့်တော့ဘဲနဲ့နိဗ္ဗာန်ကိုကြည့်ပြီတော်ကောင်းတို့အဲ့လိုကြည့်ဖို့မြင်ပုံအားချင်းမတူလို့သင်းညို့ကျမ်းမှာအုတ်စုနှစ်စုခွက်ပြီးတော့ပြရပါတယ်အဲ့လိုကျမ်းကနေမူလရည်ရွယ်ရင်းကိုနားလည်မှဗိဓကကျမ်းနေအဆုံးမိတ်ညီကြောင်းပြနိုင်တယ်ဂရိထသတော်ကောင်းတို့ အဲ့တော့အဲ့ဒီနေရာရောက်ပါလာဆိုရင်လူတွေဟာအရာစကားနဲ့ပြောရင်ချောင်မျိုးပေါ်လာလိမ့်မယ်တဲ့အချိန်ကိုဖယ်နိုင်ပြီဒရဂေါတို့တရားမှတ်ရင်ဗဒ္ဓမမဆက်ကတော့တဏှာကြီးတော့ရှိတော့ပါပြီဘယ်လိုဝတ်တော့ကြလောက်ပါပြီမခေါက်ဘူးလားမသိပါဘူးဒီလိုဖြစ်သေးတယ်အချိန်မှန်နေသေးဒရဂေါတို့တဲ့ အဲ့ဒီသင်္ခါရုပ္ပကညာ၁၁ရောက်တော့အချိန်ဆိုတာသူ့ရဲ့ခေါင်းနဲ့မှမရှိတော့ဘူးခဏရလို့မှတ်လိုက်တာအော်တနေ့ကုန်သွားညာဥပ္ပိလိမှာခဏထိုင်တာလင်းသွားပြန်ရောအချိန်ကိုမကြဘူးထင်ရတယ်တရကောင်းတို့တရကောင်းတို့အားလုံးဖြစ်စမ်းမှာအိပ်ပျော်တဲ့ခါတညအချိန်ကြာရလား အိမ်မပြောတဲ့ခါဘလုံးနဲ့လဲဟိုဘက်ဆောက်အိမ်လိုက်ဒီဘက်ဆောက်အိမ်လိုအချင်းကိုအကြာကြီးဖြစ်နေတတ်အဲ့ဒီလိုပဲတရားမှလို့ကောင်းရင်အချင်းကိုမကြဘူးလို့ထင်တတ်တယ်မှလို့မကောင်းဘလားဆိုရင်တဏှာကြီးဟာအကြာကြီးဖြစ်မနေဘူးလားညာစဉ်ဆက်တဲ့မှာတိအချင်းဖဲနိုင်ပြီနံပါတ်၄ကနေရာလဲဖဲနိုင်ပြီဘယ်ညာဓမ္မမှတ်လိုက်တဲ့ခါမှာတရကောင်းလို့ပါလဲဆိုတော့
ဒီနေ့ကတော့ငါဓမ္မယုံမှမှတ်နေတဲ့အိမ်မှမှတ်နေတယ်လို့နေရသိတယ်။ကတင်းပေါ်မှတ်တဲ့ဖြာပေါ်မှတ်တဲ့နေရသိနေတယ်။အာကြောင်းမှမှတ်တဲ့အိမ်မှမှတ်တဲ့နေရသိနေတယ်။မင်္ဂလာပက္ခညာစတိရောက်တော့ဘယ်နေရာမှတ်တယ်လို့နေရာမရှိတော့ပါဘူး။အချိန်နဲ့နေရာတိုင်းမင်းစပိတ်အဲ့ဒါပညာတွေပါတော်ကောင်းလို့ အဲ့ဒီပညာတွေဖယ်နိုင်ပြီးမှပရမယောက်မှာညာလေးဆက်တွေကပရမတ်ကိုစမြင်နေတာဆိုတော့သူ့မှာပညာတွေဖယ်ပြီးနံပါတ်၃ကအလေးချိန်မရှိတော့ပါတော့အလေးချိန်ဟာပညာပရမတ်မဟုတ်ဘူးဒါဆိုတော့ကောင်းလို့ခန္ဓာကိုယ်တရားမှအလေးချိန်မရှိပဲဖြစ်ရလူဟာပေါ်ပြီးတော့နေရနံပါတ်၄ကခန္ဓာကိုယ်ကြီးလည်းပျောက်ရမယ် ဘုံမတ္တတံဒုရတ္တိအဆိုင်ခွဲတရားတကယ်တော့ပညာနံပါတ်သမုဒ္ဒိနံပါတ်ကပစ္စည်းတယ်အခြေခံတည်းရဲ့ပရမတ်နံမှာဒုရတ္တိအဆိုင်ခွဲမရှိဘူးနံပါတ်၄နံပါတ်၅ကစကလုံးနေဖြစ်ပြီးတရားဓမ္မမတ္တကမှထွက်လေတိဝင်လေတိညောင်းနေကြိုက်တယ်ဟိုနံကအောက်ယူပြီးဩငါငါကြက်လားမသိပါဘူး အသင်ကြောင်းရင်ချက်ချင်းတက်နာမည်တက်မိသွားတယ်တရကောင်းတို့ညာသင်ဆက်ပြီးရင်လာပြီးဆိုတရကောင်းတို့ဘယ်လိုလဲဆိုတော့တိတော့တိတယ်နာမည်မပေါ်တော့ပါရတော့ရတယ်ရလို့စကလုံးပေါ်သေးလားထွက်လေဝင်လေဖောင်းနာပိန်းနာမှတ်တော့မှတ်တဲ့စကလုံးတွေပေါ်သေးလားစကလုံးတွေမတ်တာဖဲနဲ့မှတ်နိုင်မှရင်ကျက်တယ် ရင်းကျက်တဲ့အစင်မှာသကလုံးပြောက်ပြီးအဲ့ဒါနာမပညာတွေနာမ၆ကခံစားမှုဖယ်ပြီးတို့ရောကောင်းတို့အာညောင်းနဲ့ကြိုက်တယ်သုံးပြညာနာကဘေးကထိုင်ကြည့်နေရတယ်လို့ခံစားရသေးလားတို့ရောကောင်းတို့အဲ့ဒီရောက်တော့အဲ့ဒါလေးအခြေပြိုးထားလိုက် သာသနာတက္ကရာ 2540